နေရာလေးတစ်ခုရှိပါတယ်ရောက်လို့သွားတိုင်းကွယ်ပျော်ရွှင်နေတဲ့ပုံရိပ်လေးတွေမရမိပါတယ်ချိန်တွေပြောင်းလဲသွားပေမဲ့ပြောင်းလဲရင်တိုင်းပဲဤတန်တွေနဲ့ပျော်စရာတွေကြောက်ကြ